ဒီနေ့လိမ့်လာတင်ဆက်ပေးမယ့်အကြောင်းအရာကတော့ Eiffel Tower ရဲ့ထူးခြားချက်တွေအကြောင်းပဲဖြစ်ပါတယ်။ပြင်သစ်နိုင်ငံ Paris မြို့မှာတည်ရှိတဲ့ Eiffel Tower ကြီးကို1889ခုနှစ်မတ်လ31ရက်နေ့မှာဖွင့်လှစ်ခဲ့ပါတယ်။ကမ္ဘာပေါ်မှာ popular အဖြစ်ဆုံး tourist attraction တစ်ခုလည်းဖြစ်ပါတယ်။Eiffel Tower ရဲ့အမြင့်ဟာမီတာ384ပြီရှိပြီးတော့ဒါကတော့ရောမမှာရှိတဲ့ Saint Peter ရုပ်ထု Great Pyramid of Giza တို့ရဲ့နဆလောက်ပိုမြင့်ပါတယ်ဒီနေ့မှာတော့ Eiffel Tower နဲ့ပတ်သက်ပြီးတော့သင်မသိသေးလောက်တဲ့အချက်တွေကိုဖော်ပြပေးသွားမှာဖြစ်ပါတယ်နံပါတ်1အချက်အရင်တော့က Eiffel Tower ရဲ့အရောင်ဟာအခုမြင်တွေ့နေရတဲ့အရောင်မျိုးမဟုတ်ခဲ့ပါဘူးစတင်တည်ဆောက်ပြီးတဲ့1889ခုနှစ်မှာတော့ Eiffel Tower ရဲ့အရောင်ဟာအဝါရောင်ဖြစ်ခဲ့ပါတယ်အဲ့ဒီနောက်1954ခုနှစ်ကနေ1961အထိသူမကိုနှီးညွှန်းအောင်ခြေတားခဲ့ကြပါတယ်နံပါတ်1ဒီလိုကြီးမားလာတဲ့တာဝါကြီးကိုအချိန်တိုတိုအတွင်းမှာတည်ဆောက်ခဲ့ကြတာဖြစ်ပါတယ်စံချိန်တင်လောက်အောင်နှစ်နှစ်လနဲ့9ရက်အကြာမှာပဲရစ်မြို့ရဲ့ကောင်းကင်ယံမှာဝင်ကြွားစွာဆက်လုပ်ပြီးစီးခဲ့ပါတယ်နံပါတ်31930ပြည့်နှစ်အစပိုင်းမှာတော့ Eiffel Tower ကြီးကို Citroen ကားကုမ္ပဏီရဲ့ billboard အဖြစ်အသုံးပြုခဲ့ကြပါတယ်။နံပါတ်4အချက်ကတော့ထူးခြားပါတယ်။ပြင်သစ်လူမျိုးတွေကကနဦးတုံးက Eiffel Tower ကြီးကိုလုံးဝမနစ်သက်ခဲ့ကြပါဘူးတဲ့။သူတို့ပြောတာကတော့ဒီ Tower ကြီးကအသုံးမဝင်တဲ့အပြင်ကြောက်ဖို့တောင်ကောင်းတဲ့အရာကြီးလို့ပြောခဲ့ကြပါတယ်။ဒီ Tower ကြီးကိုဖျက်ဆီးပစ်ဖို့တောင်အစိုးရကိုအသနာခံစာတင်ခဲ့ကြပါတယ်။နံပါတ်5ပြင်သစ်နိုင်ငံထုတ် Levigro ဆိုတဲ့သတင်းစာတိုက်ကတော့ Eiffel Tower ရဲ့ဒုတိယထပ်မှာ Printing Press ဖွင့်လှစ်ခဲ့ပူပါတယ်နံပါတ်6ချက်ဆောင်းရသည့်အတောအတွင်း April ကနေ August လအတွင်းမှာ Eiffel Tower ဟာစင်တီမီတာအနည်းငယ်လောက်ကျုံဝင်သွားတတ်ပါတယ်ဆောင်းရသည့်ကုန်လို့အပူချိန်ပြန်လည်မြင့်တက်လာတဲ့အချိန်မှာတော့ Tower ကြီးဟာမူလအရွယ်အစားကိုပြန်လည်ရောက်ရှိသွားလိမ့်ရှိပါတယ်နံပါတ်9ပြင်းပြအဖြစ်တနစ်ကိုလူခုနှစ်တန်းလောက်လာရောက်လည်ပဲကြပြီး Eiffel Tower ဟာကမ္ဘာပေါ်မှာလူတွေအခကြီးငွေပေးပြီးလာရောက်အလေပတ်ဆုံးနေရာတစ်ခုဖြစ်ပါတယ်။ New York မှာရှိတဲ့ The Empire State အဆောက်အဦကြီးကိုတော့တနစ်မှာလာရောက်လည်ပတ်သူ 3.5 တန်းခန့်ပဲရှိပါတယ်။နံပါတ်8ချက် Eiffel Tower ကိုစုစုပေါင်း18ချိန်ထိစေးတုပ်ခဲ့ပြီးပမာဏအဖြစ်ကတော့စေးတန်ချိန်ပေါင်း16တန်လောက်ရှိပါတယ်။နံပါတ်9တိဆောက်ပြီးကစားနလအတွင်းမှာတက်လေကားတွေမတက်ဆင်ရသေးပါဘူး။ဒါကြောင့်မလို့လာရောက်လေပတ်သူတွေကတော့လေကားကနေပဲတာဝါဘော်ကိုတက်ခဲ့ရပါတယ်။အထက်တွေအကုန်လုံးကိုရောက်ဖို့အတွက်တော့တနာရီခန့်အချိန်ယူခဲ့ရတယ်လို့သိရပါတယ်။ Eiffel Tower ရဲ့ထူးခြားစမ်းကြတဲ့အကြောင်းအရာကတော့ဒီနေ့တလောက်ပါပဲ။